အော်အဲ့လိုမျိုး plan ကတော့ရှိပါတယ်။အမ်အဲ့လို plan ကတော့အများကြီးရှိတယ်။မိသားစုအတွက်လည်းတွေးပေးရတယ်၊ကိုယ့်အတွက်လည်းကိုယ်တွေးပေးရတယ်။ဘာဖြစ်လို့လဲဆိုတော့တော်တော်များတော်တော်များမိသားစုကတော်တော်အမေအဖေမောင်လေးနှစ်ယောက်နဲ့တူမလေးရှိတယ်။သူတို့တွေရဲ့ life အတွက်လည်းကိုယ်မရှိတော့ရင်ဘာဖြစ်မလဲဆိုတော့ဒါအကုန်လုံးတော့စဉ်းစားပေးရပဲ။အဲ့အကြောင်းလည်းထင်တယ်တော်တော်အသက်ငယ်ငယ်လေးကအဲ့ဒါကြီးမိသားစုအတွက်အရင်စဉ်းစားပေးရဆိုတော့လေအခုချိန်ကြီးလည်းစဉ်းစားတော့မယ်။ဘာလို့ပေးရမလဲဆိုတော့အပြင်တော့တော့အဲ့တော့အိမ်မှာကြံရဲမဲ့လူတွေဘာလို့ပေးရမလဲဒါစဉ်းစားရတာပေါ့ဟုတ်မိသားစုကတော့အဲ့လိုမျိုးတော့ဝင်ပြည့်စေတဲ့လူမျိုးတွေတော့မဟုတ်ဘူးဒါပေမဲ့ကိုကိုယ်တိုင်ရောပူတတ်တာစိတ်ပူတတ်တာအမောင်လေးဆိုလည်းပြင်သွားရင်ဆိုဘယ်သွားရလဲအနည်းများရလေနော်ဒီဘက်ခက်ကပြောလို့မရဘူးကိုကကိုလမ်းမမှာကိုလမ်းကိုရှောက်နေနေလဲမချင်းတတ်လို့ဒါနဲ့ထိုးရတယ်ထိုးရမှာပဲဒါကခက်ကိုကအဲ့လိုဖြစ်နေရလေဘာမှစိတ်ချရတဲ့ခက်မဟုတ်စိတ်ပူနေရတယ်အကုန်လုံးလေဟုတ်ဟုတ်အလုံးကျေးဇူးတင်ပါတယ်တဲ့ကိုချစ်ပေးရတဲ့အတွက်ကောအဲတဲ့ဒီဂျားရီထဲမှာပျောက်တယ်ဆိုတော့အဓိကဥမာတဲတဲ့ခန္ဓာကိုယ်ဆိုလဲတဲတဲ့ transformation body transformation ကိုတဲတဲ့တေချာလုပ်တယ်ပြောင်းသွားတယ်အရာအလုံးအဲ့လိုမျိုးကြီးလဲတေချာလုပ်တယ်အားကြောင့်တည်းလဲပရိသတ်ရှုချို့ရှေ့ပိုင်းဒီမှာမရောက်လာခဲ့တဲ့အချိန်ကြီးပေါ့နော်ရှိခဲ့အဲ့တော့လဲတောင်းပန်ပါတယ်လို့တဲ့ကိုချစ်ပေးရတဲ့အတွက်လဲအရန်ကျေးဇူးတင်ပါတယ်လို့ဟုတ်